အားလုံးပဲမင်္ဂလာပါရေငုံ Insight Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ Facebook မှာလူတွေသိမသိသေးတဲ့အချက်5ချက်အကြောင်းကိုဖြစ်ပါတယ်ဒါကတော့အပိုင်း1ပါအပိုင်း1ကိုတော့ကျွန်တော်ပြီးခဲ့တဲ့2ရက်လောက်တုန်းကကျွန်တော်တင်ဆက်ပြီးဖြစ်ပါတယ်အဲ့ဒီအပိုင်း1လေးကိုကြည့်ရင်တော့ကျွန်တော်ရဲ့ channel လေးထဲမှာဝင်ရောက်ကြည့်ရှုနိုင်ပါတယ် Okay ကျွန်တော်တို့အခုအပိုင်း1မှာအချက်5ချက်ပါပါတယ်ပထမအချက်ကိုတွားလိုက်အောင်ပထမအချက်ကတော့ Facebook မှာတင်အချိန်တွေဘယ်လောက်သုံးခဲ့လဲပေါ့အဲ့ဒါကိုကြည့်တဲ့နည်းလမ်းလေးဖြစ်ပါတယ်ပထမဦးစွာတင်ရဲ့ Facebook application တွေကိုဝင်ရောက်လိုက်ပါဒီရောက်သွားပြီဆိုရင်အောက်မှာတန်းလေး3တန်းတွေ့လိမ့်မယ် Android ဖုန်းတွေမှာဆိုရင်တော့အပေါ်မှာတွေ့လိမ့်မယ်အဲ့ဒါလေးကိုနှိပ်ပါနှိပ်ပြီးသွားရင် setting and privacy ကိုသွားလိုက်ပါပြီးရင်အမှတွေ့လိမ့်မယ်တတိယမြောက်မှာ your time on Facebook ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်လိုက်ရင်တင်တွေ့ပါလိမ့်မယ်ဒီတိုင်းလေးဒါဆိုရင်တော့ဇယားလေးပြထားပါတယ် S ကတော့ Saturday ပေါ့နောက် S က Sunday ပေါ့ဒါဆိုရင်စနေတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူးကြာသပတေးတောက်ကြတပတ်အတွင်းတင်အသုံးပြုခဲ့တဲ့ minute တွေကိုဖော်ပြအချိန်တွေကိုဖော်ပြပေးမှာပါဒါဆိုရင်ဒီမှာဒါလေးကိုနှိပ်လိုက်ဖိထားလိုက်ပါဒါလေးကိုဖိထားလိုက်ရင် Monday အင်္ဂါနေ့မှာသုံးတဲ့အချိန်ကိုဖော်ပြလိုက်မယ်20မိနစ်ကျွန်တော်သုံးထားပါတယ်ဒါကတော့မနေ့ကပေါ့ကြာသပတေးနေ့ပါပေါ့36မိနစ်ကျွန်တော်သုံးထားပါတယ်ဒီနေ့ရပြကျွန်တော်တို့ Facebook မှာအချိန်တွေဘယ်လောက်ကုန်ခဲ့လဲဘယ်လောက်သုံးခဲ့လဲဆိုတော့ကျွန်တော်တို့ကြည့်နိုင်ပါတယ်ပြီးတော့နောက်တစ်နည်းကကျွန်တော်တို့ Facebook တွေအရန်သုံးတာကိုအချိန်တွေဟိုနှမျောပြီးတော့ကျွန်တော်တို့ Facebook ကို notification တောင်းတဲ့နည်းဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ကိုဆိုပါစို့တနားရီပဲသုံးမယ်ဆိုပါစို့တနားရီသုံးပြီးကျွန်တော်မသုံးတော့ဘူးပေါ့အဲဆိုရင်ကျွန်တော်တို့အချိန်ကုန်မဲ့တည်ရအောင် Facebook ကို reminder တောင်းထားလို့ရပါတယ် Facebook ကိုအတိပေးခိုင်းတဲ့သဘောမျိုးပေါ့နော်အဲဆိုအောက်ကိုဆင်းလိုက်ပါအောက်မှာဒီမှာ set daily time reminder ဆိုတာရှိတယ်အဲဒါလေးကိုနှိပ်လိုက်အဲမှာအချိန်ကို reminder ထားလို့ရပါတယ်ဒါဆိုတော့ 1h ဆိုတော့တနာရီ 0m ဆိုတာ minute ပေါ့ဒါပါတော့ကျွန်တော်တနေ့ကို2နာရီပဲသုံးမယ်ဆိုရင်ဒီမှာ 2h ထားလိုက်တနာရီပဲသုံးမယ်ဆိုရင် 1h ထားလိုက်ပေါ့1 hour နဲ့ထားလိုက်မယ် set reminder ဒါဆိုရင်ကျွန်တော်တို့အလန်းလေးဆက်လိုက်ပါပြီအလန်းလေးလုပ်ပြီးသွားပါပြီဆိုနောက်တနာရီကျွန်တော်တို့သုံးပြီးတဲ့အချိန်မှာ Facebook ကအတင်းကိုအချက်ပေးလိုက်ပါလိမ့်မယ်တနာရီသုံးပြုပြီးဆိုတဲ့အချက်ပြနေမျိုးလေးပို့ပါလိမ့်မယ်အကြိုင်တော့ဒီ Facebook ကနေထွက်လို့ပါထွက်နိုင်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ trick number 2ကိုထပ်သွားလိုက်ကြရအောင်โอเคကျွန်တော်တို့tip and trick number 2လေးကိုသွားလိုက်အောင်ဒီ number 2မှာတော့ကျွန်တော်တို့ see first လုပ်နေပေါ့ဒါပေမဲ့ see first ကကျွန်တော်လူတိုင်းသိတဲ့ဟိုသူများ profile နဲ့ဝင်ပြီး see first လုပ်တဲ့နေပေါ့မဟုတ်ဘူးကျွန်တော်တို့ကတနေရာထဲမှာတစိုးတစည်းရဲ့ see first လို့ထားကြတယ်ပေါ့like လုပ်ထားတဲ့ page တွေတင် friend တွေပေါ့အဲ့ဒါကိုတစိုးတစည်းလုပ်လို့ရရင်ဒီလိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ထုံးစံတိုင်းကျွန်တော်တို့ Facebook application တွေကိုဝင်လိုက်ပါပြီးရင်အချောင်းလေး၃ချောင်းကိုတွားလိုက်ပါပြီးရင်ဒီမှာ setting and privacy အားလေးကိုနှိပ်လိုက်ပါပြီးရင် setting ကိုတွားပါပြီးအောက်ကိုဆင်းပါဒီမှာ new feed settings အောက်မှာ new feed preference တို့တွေ့လိမ့်မယ်ဒီကောင်လေးကိုနှိပ်လိုက်ပါဟုတ်ပြီအမှအပေါ်ဆုံးက prioritize who to see first ဒါကိုလေးကိုနှိပ်လိုက်ပါဒါဆိုရင်တော့တဲ့ friend list တွေရဲ့တင် page ကိုလိုက်ထားတဲ့ဟာတွေတွေ့လိမ့်မယ်ဆိုပါတော့ကျွန်တော်ဒီ English Premier League ကိုကျွန်တော် see first ထားခြင်းနဲ့အဲ့တော့ကျွန်တော်ထားလိုက်မယ်ပြီးရင်ဒါကိုလည်းကျွန်တော် see first လုပ်ခြင်းနဲ့ထားလိုက်မယ်ဒါပေါ့တင်လုပ်ခြင်းနဲ့ see first တွေကိုထားလိုက်ပေါ့ဒါဆိုရင်အရင်ဆုံးတွေ့ပါလိမ့်မယ်ပြီးရင်အားလုံးပြီးသွားရင် down ကိုနှိပ်လိုက်ပါဒါလေးကတော့tip and trick နံပါတ်2ဖြစ်ပါတယ်အားလုံးပဲနားလည်ကြမယ်လို့မျှော်လင့်ပါတယ်အဲဆိုရင်နံပါတ်3ကဘာလေးဖြစ်မလဲကျွန်တော်စက်ကြည့်လိုက်အောင်เนาะ Okay ကျွန်တော် tip and trick နံပါတ်3ပေါ့ဒီမှာတော့ကျွန်တော်တို့ဘာသာစကားကိုဘယ်လိုပြောင်းမလဲပေါ့
ပုံမှန်အဖြစ်တော့အင်္ဂလိပ်စာကိုပဲကျွန်တော်တွေ့ရတယ်ပေါ့ကျွန်တော်တို့မြန်မာဘာသာစကားကို translation ပြောင်းရင်ဘယ်လိုလုပ်ရမလဲပေါ့အဲ့ setting ချိန်လေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ခဲကျွန်တော်တို့ပထမဦးစွာ Facebook application ကိုဝင်လိုက်ပါပြီးတော့ကျွန်တော်တို့မပြောင်းခင်ကျွန်တော်တစ်ချက်ပြမယ်နော်ကျွန်တော်အင်္ဂလိပ်စကား website က11ကိုတွားလိုက်မယ်11 media group ရဲ့ English edition ဆိုတာရှိတယ်ဒီမှာပေါ့ဒီမှာကျွန်တော်အင်္ဂလိပ်လိုပြောင်းလို့မရဘူးဗျကျွန်တော်မှအဲ့ setting ကျွန်တော်မပြောင်းရသေးဘူးပေါ့အဲ့ဒါကိုကျွန်တော်အင်္ဂလိပ်လိုပြောင်းလို့ရအောင်ကျွန်တော်ပြောင်းပြမယ်နော်ကဲထုံးစံတိုင်းကျွန်တော်တို့ဒီကနေအချောင်းလေး၃ချောင်းသွားမယ်သွားပြီးတော့ဒီမှာပေါ့ setting ရဲ့ privacy ဆိုတာရှိတယ်အဲ့ဒါကိုနှိပ်လိုက်ပါပြီးရင် setting ဆိုတာကြာလာလိမ့်မယ် setting ကိုထပ်သွားပါပြီးရတယ်ကျွန်တော်တို့တန်းပြီးတော့တွေ့ပါလိမ့်မယ် translation for post ဆိုတာဒုတိယနေရာမှာပါဒါကိုနှိပ်ပေးပါအဲဒီမှာဟုတ်ပါတယ် English ဖြစ်နေပါတယ် language into which you like to have post translated ဆိုတာရှိတယ်အဲ့ဒါကိုနှိပ်ပေးပါကျွန်တော်တို့ဒီထဲမှာကျွန်တော်မြန်မာကိုရှာပြီးတော့ပြောင်းပေးရမှာဖြစ်ပါတယ်ကျွန်တော်တို့အောက်ကုန်တစ်ချက်ဆင်ကြည့်မယ်နော်မြန်မာဟောဒီမှာမြန်မာဘာသာဆိုတာတွေ့ပါပြီဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ပြီးတော့အပေါ်ပြန်တက်လိုက်ပါအပေါ်မှာ save ဆိုတာလေးရှိတယ် save ကိုတစ်ချက်နှိပ်ပေးပါဒါဆိုရင်တော့ကျွန်တော်တို့မြန်မာ language ကိုပြောင်းပြီးပါပြီကျွန်တော်တစ်ချက်ပြန်ပြီးတော့စမ်းပြပါမယ်နောက်ဘက်ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်က11 media post ကိုပြန်သွားပေးမယ်ပြီးတော့အမှားကကျွန်တော်ဒီမှာဒါဆိုရင်တော့အလိုလျောက်ပြောင်းပြီးသွားပြီကျွန်တော်တို့အင်္ဂလိပ်စာဟိုမြန်မာဘာသာကနေsorry မြန်မာအင်္ဂလိပ်ဘာသာနဲ့မြန်မာဘာသာကိုပြောင်းပြီးသွားပါပြီကျွန်တော်ဒီမှာ original English ကိုကြည့်ရင်တော့ဒီမှာကျွန်တော် C original ကိုနှိပ်လိုက်ပါဒါဆိုရင်တော့အပေါ်မှာအင်္ဂလိပ်လိုအောက်မှာတော့မြန်မာလိုဖြစ်ပါတယ်ဆိုဒီ link လည်းပြကျွန်တော်တို့ဘာသာစကားလေးပြောင်းလို့ရပါတယ်ကဲဒါဆိုရင်ကျွန်တော် tip number 4မှာဘာဖြစ်မလဲဆိုတာတစ်ချက်သွားကြမယ်နော်โอเคကျွန်တော်တို့ tip number 4လေးကိုဆက်သွားမယ်နော် tip number 4ကတော့ကျွန်တော်တို့ new feed မှာ video တွေတက်လာရင်သူက auto run နေရရှိတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ mobile data နဲ့သုံးရင်ကျွန်တော်တို့ battery ပိုကုန်လိမ့်မယ်ဗျဒါကြောင့်ကျွန်တော်အဲ့ဒါလေးကိုဘယ်လိုပိတ်ရလဲပေါ့ auto မ play ကျင်အောင်လေဘယ်လိုပိတ်ရမလဲအဲ့ဒီလည်းကျွန်တော်ပြောပြသွားမှာဖြစ်ပါတယ်โอเคကျွန်တော်တို့ပထမဆုံး Facebook application ကိုဝင်လိုက်မယ်โอเคကျွန်တော်ဗီဒီယိုဘယ်လိုမျိုးလဲဆိုကျွန်တော်အရင်ပြမယ်ကျွန်တော် search bar ကိုသွားလိုက်မယ်ဒီမှာနီးပညာတူတာတင်ဟာတာအဆုံးဗီဒီယိုအဲ့ page လေးကိုကျွန်တော်သွားလိုက်မယ် page လေးကိုသွားလိုက်မယ်ဝင်လိုက်မယ်ဟုတ်ပြီဒီမှာတော့ auto သူက play နေတယ်ဗျဒါဆိုတော့ကျွန်တော် auto play နေတယ်ဗီဒီယိုဆိုရင်သူက auto play နေဒီမှာဆိုလည်းဗီဒီယိုဒါဆို auto play နေအဲ့ဆိုရင်ကျွန်တော်တို့ရဲ့ page တွေကပိုကုန်လိမ့်မယ်ဗျ mobile data နဲ့သုံးမယ်ဆိုရင်တော့အဲ့ဒါကိုဘယ်လိုလုပ်မလဲပေါ့ကျွန်တော်လုပ်ပြမယ်နော်အခုပုံစံတိုင်းကျွန်တော်တို့ဒီမှာအကြောင်းလေး၃ကြောင်းနှိပ်လိုက်မယ်နှိပ်ပြီးမှဒီနေရာရောက်သွားလိမ့်မယ်အမှ settings and privacy ကိုနှိပ်ပါ setting ကိုထပ်နှိပ်ပါပြီးရင်အောက်ကို save ပါအောက်ကို save ပါဒီမှာ media and contacts ဆိုတာတွေ့လိုက်မယ်အဲ့ခေါင်းစဉ်အောက်မှာ video and photo ဆိုတော့အဲ့ထဲကိုနှိပ်ပါပြီးတော့ကျွန်တော်ဒီမှာ auto play ဆိုတာတွေ့လိုက်မယ် auto play ပေါ့ auto play ကိုနှိပ်လိုက်ပါဒီမှာသူရွေးထားတာ on mobile data and wifi connection အမှ auto play မယ်ပေါ့ဒါကြောင့်ကျွန်တော်ခုနကကျွန်တော်ဗီဒီယိုတွေမှာသူက auto run နေတာပေါ့ဗီဒီယိုတွေကဒါကြတော့ဒီအချက်ကကြတော့ on wifi connection only ပေါ့ဒါဆိုရင်သင် wifi နဲ့ပဲသုံးနေတဲ့အချိန်မှာပဲ auto run မယ်ပေါ့သင်ဗီဒီယိုတွေကသင် new feed မှာပေါ်လာရင်ပေါ့နောက်တစ်ခုကကြတော့ never auto play video ပေါ့ကျွန်တော်ဒါထားလိုက်မယ်ဒါဆိုရင်တော့ဗီဒီယိုသင်ဝင်ကြည့်မှာပဲသူကဗီဒီယို run မှာပေါ့ဝင်မကြည့်ဘဲနဲ့တော့သင်ပြနေမှာမဟုတ်ဘူးပေါ့ဒါလေးကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးကျွန်တော် back ကိုနှိပ်လိုက်မယ်ဟုတ်ပြီကျွန်တော်ပြန်စမ်းပြမယ်ဗျာခဏတည်းကိုကျွန်တော်ပြန်သွားလိုက်မှာ search ကိုသွားလိုက်မယ်လာဗီဒီယိုထဲမှာ
အဲဒီမှာဆိုရင်တော့ကျွန်တော်တို့မတွေ့ရတော့ဘူးပေါ့နော်ဒါဆိုရင်ကျွန်တော်မတွေ့ရတော့ဘူးကျွန်တော်ဝင်ကြည့်အောင်ကျွန်တော်တွေ့ရတာပေါ့နော်ဟုတ်ကဲ့ပါဒါဆိုရင်တော့ tip number 4လေးတော့အားလုံးနားလည်မယ်နားလည်လိမ့်မယ်လို့ကျွန်တော်ညွှန်လင်းပါတယ်ကဲနောက်ဆုံးချက် tip number 5ကဘယ်လိုလေးဖြစ်မလဲဆိုချက်ကြည့်လိုက်အောင်ဗျာ Okay tip number 5နောက်ဆုံးအချက်5လေးကတော့သူကတင်ကြုံမှုမှာပါတခါလေကြာရင်တငယ်ချင်းတွေကတင်တက်တွေပေါ့တွဲကြတာပေါ့သူတို့ရဲ့အယောင် post တွေပေါ့သူတို့ရဲ့ပုံတွေကိုတက်တွဲတာအဲ့ချိန်ကျရင်အဲ့ post တွေကတင်ဝေါ်ပေါ်ရောက်နေတာတွေ့လိမ့်မယ်အဲ့လိုမျိုး post တွေကိုတင်ဝေါ်ပေါ်မရောက်အောင်ပေါ့တင်ကို Facebook ကဘယ်လိုလမ်းပြီးတော့အတိပေးလဲပေါ့သူတို့ကတက်လာတွဲတယ်အဲ့ချိန်နေမှာပေါ့အဲ့ဒါကိုကျွန်တော်ပိတ်တဲ့နည်းလေးကျွန်တော် review လုပ်တဲ့နည်းလေးပေါ့ review ခံတဲ့နည်းလေးကျွန်တော်တစ်ချက်ပြောပြ Facebook application နဲ့ဝင်လိုက်ပါပြီးရင်ဒီချောင်းလေး၃ချောင်းနှိပ်ပါ setting နဲ့ privacy ကိုတွားပေးပါပြီးရင် setting ကိုတွားလိုက်ပါပြီးရင်အောက်ကိုဆင်းပါsorry အောက်ကိုဆင်းပါဒီမှာ timeline and tagging ဆိုတာတွေ့လိုက်မယ်အဲ့ဒါလေးကိုနှိပ်လိုက်ပါပြီးရင်ဒီအောက်ဆုံးနှစ်ခု on ပေးလိုက်ပါ tab review on ပေးလိုက်ပါပြီးရင်ဒီအားလုံး on ပေးလိုက်ပါဒီအချက်လေးနှစ်ချက်လုပ်လိုက်တာ ਨੇ တင်အဲ့လိုစိတ်ညစ်စရာ post တွေပေါ့တင်မလိုချင်တဲ့ post တွေဟိုတင်ကိုဘယ်လိုပဲဖြစ်ဖြစ်တက်တွဲတိုင်းFacebook ကတင်ကိုမေးပါလိမ့်မယ်ဒါကိုတင်ဝေါ်ပေါ်တင်မလားပေါ့အဲ့လိုမျိုးလေးမေးလိုက်မယ်ဗျအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ကဲအားလုံးပဲဒီ tip and trick 5ချက်ကိုအားလုံးကောင်းကောင်းမွန်မွန်နဲ့အဆင်ပြေပြေအသုံးပြုနိုင်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်တော့ like လုပ်ပြီးတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးကြပါဦးเนาะအားလုံးသိချင်တာရှိရင်လည်း comment box ထဲမှာမေးထားလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်เนาะနောက်မှတွေ့မယ်